အားလုံးပဲမင်္ဂလာပါ MITDC ကွန်မန့်နဲ့ကြာနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမခုပြပေးတော့မှာတော့ဒီဘက်ပုံကမျက်နှာလေးကိုယူပြီးတော့ဒီဘက်ပုံမှာရှိရဲကောင်မလေးရဲ့ပုံကိုလုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီပုံလေးကို size ချိုးပါမယ် crop တူလေးကိုယူလိုက်ပါ crop တူလေးယူပြီးတော့ full size ချိုးပါမယ် white မှာကျတော့4ထားလိုက်ပါမယ် height ကိုလည်း height ကိုကျတော့6ထားလိုက်ပါမယ် resolution ကကျတော့300ပဲထားလိုက်ပါမယ်ပြီးလို့ရှိရင်တော့ enter ကိုခောက်ပေးလိုက်ပါမျိုးလုပ်ပြီးတော့ရှင်တော့နောက်ထပ်တစ်ပုံကိုလည်းဒီမျိုး size ချိုးပါမယ်မိလူချင်းတဲ့အနေထားကိုရအောင်လုပ်လိုက်ပါပြီးလို့ရှိရင်တော့အမှန်ကိုကြည့်ပြလိုက်ပါဒီဘက်ပုံလေးကိုမူတူလေးနဲ့ယူပြီးတော့ဆွဲလာလိုက်ပါမယ်ဒီ layer 1ကို office ကို short ထားပေးလိုက်ပါမယ်မျိုးချတဲ့အခါမှာအနီးဆက်ဆုံးမျက်လုံးလေးတွေနဲ့နှာခမ်းလေးကိုအနီးဆက်ဆုံးနေရာမှာချထားပေးပါမယ်မိလူချင်းတဲ့အနေထားတိရပြီဆိုရင်တော့အမှန်လေးကိုကြည့်ပြလိုက်ပါလူရလေးကိုအောက်ကအလျာမက်လေးကိုယူလိုက်ပါမယ်ယူပြီးတော့ရှင်တော့ဒီမှာအဖြူကတ်လေးကိုဖိုးကောင်းကာလာလေးမှာအနက်ရောင်လေးထားပေးလိုက်ပါမယ်ပြီးလို့ရှိရင်တော့ OK ကိုနှိပ်ပေးလိုက်ပါဒီဘက်ပေါ်အော်တာဘက်လေးနဲ့နှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီလေး brush tool လေးကိုယူပြီးတော့လိုက်ဖော်ပေးပါမယ် brush tool လေးကိုယူလိုက်ပါယူပြီးတော့ရှင်တော့ဒီမှာဖိုးကောင်းကာလာလေးမှာအဖြူရောင်လေးကိုထားပေးရပါမယ်ပြီးလို့ရှိရင်တော့ OK ကိုနှိပ်ပေးလိုက်ပါကလစ်လေးနဲ့တစ်ခုချင်းစီကိုလိုက်ဖြတ်ပေးရပါမယ်
မျိုးကာလာထည့်ပြီးတော့ရှင်တော့လေယာဉ်လေးနှစ်ခုကို control E နဲ့ပေါင်းပြီးလိုက်ပါမယ်ပေါင်းပြီးတော့ရှင်တော့ဒီနေရာလေးမှာအသားလေးရနေနဲ့မျက်နှာလေးရလေးရဲ့မျက်နှာအသားရောင်ကတခြားစီဖြစ်နေပါတယ်ဒါဆိုရင်ဒီတားရောင်လေးကိုလုပ်ပေးရတဲ့အတွက်ခု selection tool လေးယူလိုက်ပါမယ်ခု selection tool လေးနဲ့မျက်နှာလေးကို select ပေးပါမယ်selection ကိုနှုတ်ချင်တယ်ဆိုရင်တော့ keyboard ပေါ် order လေးကိုဖိပြီးနှုတ်ပေးလို့ရပါတယ်ပြီးတော့ရှင်တော့ control G နဲ့ layer မပွားခင် select ကနေပြီးတော့ modify ဆိုပြီးတော့ factor ကို 5 လောက်ပေးလိုက်ပါမယ်ပြီးလို့ရှိရင်တော့ okay ကိုနှိပ်ပေးလိုက်ပါပြီးရင် control G နဲ့ layer ပွားလိုက်ပါမယ်ပွားပြီးတော့ရှင်တော့ control N နဲ့အလေးနဲ့တင်ပေးလိုက်ပါလို့ရှင်တော့ okay ကိုနှိပ်ပြီးတော့ရှင်တော့ control B ဆိုပြီးတော့ color နဲ့တင်ပါမယ်အသားရောင်နဲ့လိုက်ဖက်ပြီးဆိုရင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီလေးရဲ့နှစ်ခုကို control E နဲ့ပေါင်းပေးလိုက်ပါမယ်ပေါင်းပြီးတော့ရှင်တော့ဒီနားလေးကိုနည်းနည်းအနားသားလေးကိုလိုက်ချော်ပေးပါမယ် smart tool လေးကိုယူလိုက်ပါဒီဆိုရင်တော့ဒီဘက်ပုံကမျက်နှာလေးကိုဒီဘက်ပုံလေးမှာလာထည့်ထားတာဖြစ်ပါတယ်ပုံတော့မိကျန်းတဲ့လိုမျိုးပြင်လို့ရပါတယ်တကယ်လို့နှာခမ်းနီရောင်လေးကိုမကြိုက်ဘူးဆိုရင်တော့ပန်တူးလေးနဲ့လီးပြီးတော့လည်းနှာခမ်းနီဆိုးပေးလို့ရပါတယ်ပန်တူးလေးကိုယူလိုက်ပါ keyboard ပေါ်ဆိုရင်တော့ control P ကိုလည်းနှိပ်ပေးလို့ရပါတယ်ဘက်ကလေးထောက်ပြီးတော့ factor ပေးလိုက်ပါမယ်2လောက်ပေးလိုက်ပါမယ်ပြီးလို့ရှိရင်တော့ okay ကိုနှိပ်ပေးလိုက်ပါselect ကနေပြီးတော့ modify ဆိုပြီးတော့လည်း factor ပေးလို့ရပါတယ်3လောက်ပေးလိုက်မယ်ပြီးလို့ရှိရင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးလို့ရှိရင်တော့ control G နဲ့ layer ပွားလိုက်ပါမယ် layer ပွားပြီးတော့ရှိရင်တော့ control B နဲ့ဒီဆိုရင်နှာခမ်းနီရောင်လေးဆိုးပြီးတော့ဖြစ်ပါတယ်ပြီးလို့ရှိရင် control E နဲ့ layer ပေါင်းလိုက်မယ်ပေါင်းပြီးလို့ရှိရင်တော့ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ control shift S ကိုလည်းနှိပ်ပြီးလို့ရပါတယ် save on your computer ဆိုပြီးတော့ညလေးမှာခဲဆိုပြီးမှတ်လိုက်ပါမယ်ဒီပုံလေးကိုပြန်ပြီးတော့ပြင်ချင်သေးရဆိုရင်တော့ PSD ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG ဖိုင်လေးနဲ့တင်ပြလိုက်ပါမယ်ပြီးလို့ရှိရင်တော့ save ကိုနှိပ်ပြလိုက်ပါ quality မှာတော့စနစ်ဖြစ်နေရပါမယ်ဒါဆိုရင်ဒီမျက်နှာထဲတဲ့ပုံစံလေးကိုနားလည်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်